Anonymous တယောက်ဘာကြောင့်ရုတ်တရက်လက်ထက်သွားရသလဲ?မင်္ဂလာပါရှင်။ Anonymous ကိုအားပေးကြတဲ့ပရိသတ်များအတွက်မေလာတရက်နေ့ကတော့အရန်ကိုခန်းစားရတဲ့ရက်တရက်ဖြစ်ခဲ့မှာအသေးချပါပဲ။မေလာတရက်နေ့မှာတော့တီဟာထွန်းခေါ် Anonymous ကသူ့ကောင်မလေးနဲ့ဖြူးမျိုးမှလက်ထက်သွားခဲ့လိုက်ပါတယ်။ Anonymous ကလွန်ခဲ့တဲ့ရက်ပိုင်းကလေးကဆီဆက်လိုက်ပြီးဆွဲတဲ့တင်းနေထွက်ပေါ်နေကြတာပါ။အောင်မြင်နေစဲချိန်ကာလဖြစ်တာကြောင့်လက်မထက်လောက်သေးပါဘူးလို့အလုံးကထင်ထားခဲ့ကြတာဖြစ်ပါရဲ့ရှင်။ဒါပေမဲ့သူကဆီဆက်ယုံတင်မကပဲတကယ်ကြီးလက်ထက်သွားခဲ့တာကြောင့်အလုံးကပါဆက်ဟောင်းသားနဲ့ဖြစ်ခဲ့ရပါသေးတယ်။သူက April 28ရက်နေ့မှာလက်မှတ်ရေးထိုးခဲ့တာဖြစ်ပြီးတော့မင်္ဂလာတရနေ့မှာမင်္ဂလာပွဲကျင်းပခဲ့တာဖြစ်ပါတယ်။သူရဲ့မင်္ဂလာတပ်ပုံတွေတက်လာခဲ့ပေမဲ့တချို့ပရိသတ်တွေကတော့မယုံနိုင်သေးပဲ Photoshop ပါလို့ပဲညှင်းဆို့နေခဲ့ကြပါတယ်။ဖိတ်စာနဲ့လက်ထက်စာချုပ်ပါတက်လာတော့မှယုံသွားကြတာပါ။အစရောဖြစ်တာ၈လသားရှိသေးပြီးတော့တချိန်တော့အောင်မြင်နေတဲ့အချိန်ကာလမှာမင်္ဂလာဆောင်သွားတာမို့ပရိသတ်တွေအားလုံးကအံ့အားသင့်ခဲ့ကြပါတယ်။သူကိုပရိသတ်တွေကအောင်မြင်မှုကြောကြားမှုတွေထိန်းသိမ်းထားပြီးတော့တီငိန်နဲ့အရွယ်ရောက်လာကြမှလက်ထက်ထိချင်ကြတာဖြစ်ပါတယ်။သူရုတ်တရက်လက်ထက်လိုက်တဲ့အကြောင်းရင်းကလည်းစမ်းကြတဲ့အချစ်ကြောင့်ပဲဖြစ်ပါလိမ့်မယ်။ Anonymous ရဲ့သူတို့သမီးဖြစ်တဲ့ Tyrese Lee ကငယ်ငယ်ချင်းတွေဖြစ်ကြပါတယ်။ Anonymous ကငယ်ငယ်ကလေးကချစ်ခဲ့ရတဲ့ကောင်မလေးကလျှလျူရှုထားခဲ့တာပါတဲ့။Anonymous ကတော့ကမာလီတက်ရွေပြီးတော့သချင်းတွေရှိခဲ့သလိုဗီဒီယိုတစ်ခုမှလည်းသူချစ်တာက Tyrese Lee တယောက်ပဲရှိတာပါလို့ပြောခဲ့ပါသေးတယ်ရှင်။ကမာလီကအရင်ကဂီယူမဆိုင်ခဲ့လေသမျှအနော်ကအောင်မြင်လာတဲ့အခါမှာတော့ပြန်ဆက်သွယ်လာခဲ့ပါတယ်။အောင်မြင်တဲ့အချိန်မှာလာခဲ့တဲ့ကမာလီကိုအနော်ကအပြစ်တွေမမြင်ရပဲအရန်ကိုဝမ်းသာသွားခဲ့ရပါတယ်။နိုင်ငံကျော်အောင်မြင်တဲ့အဆိုတော်ဖြစ်လာတာကြောင့်အဆွေမျိုးတွေကလည်းသဘောတူလာကြပြီးတော့အချိန်တွေကြာကြာဆွဲမနေတော့ဘဲနဲ့လက်ထပ်သွားခဲ့ကြတာပါ။အနော်တယောက်ထက်ပြီးချစ်သူကိုလက်မလွတ်နိုင်တော့တာကြောင့်သူတို့ရဲ့အချစ်ကစမ်းကြဲပြီးတော့သူတို့နှစ်ယောက်ကမြန်မာဆန်ဆန်လေးပဲလက်ထပ်ဖြစ်ခဲ့ကြတာဖြစ်ပါရဲ့ရှင်။အောင်နောက်နဲ့နှလုံးသားကိုရှင်လာတဲ့အခါမှာ Anonymous တယောက်နှလုံးသားကိုပဲရွေးချယ်ဦးစားပေးခဲ့တာပါ။အဲဒါကြောင့်သူကိုအားပေးတဲ့ပရိသတ်တွေကအစိတ်ပြတ်သွားခဲ့ကြရပါတယ်။မိုင်လုံးကြည့်လိုက်တာဆိုပြီးတော့ဝေဖန်ကြသလိုအားပေးလိုက်လက်ရတာမတန်တော်ဘူးဆိုပြီးတော့လည်းပြင်းပြင်းထန်ထန်ကိုပြစ်တံဝေဖန်ပြောဆိုခဲ့ကြတာပဲဖြစ်ပါရဲ့ရှင်။ Anonymous ကအောင်မြင်ပြီးတဲ့နောက်မိဘတွေကိုလည်းပြန်မကြည့်တော့သလိုအားပေးနေတဲ့သူတွေကိုလည်းပြန်မကြည့်တော့ပါဘူး။အသက်ငယ်ငယ်လေးနဲ့လက်ထပ်သွားတဲ့ Anonymous ကိုသူပရိသတ်တွေကနှမျောနေကြပါတယ်။အမြင့်ကိုရောက်စေချင်လို့ပရိသတ်တွေကတွန်းပီးပို့နေကြပေမဲ့ Anonymous တယောက်ကတော့အောင်မြင်မှုတန်ကိုမခံနိုင်ခဲ့ပါဘူး။မိဘတွေကိုလှုပ်ကြွေးချင်တဲ့ Anonymous ကအခုချိန်မှာတော့မိမအရှူသွားခဲ့ပြီးပဲဖြစ်ပါရဲ့ရှင်။တိသက်ရှင် Anonymous ကတော့ဖြူးမြို့သားဖြစ်သူချစ်သူကောင်မလေးကလည်းဖြူးမြို့မြို့မှာအရှိရက်ကွက်လေးလမ်းမြောက်ပိုင်းမှာနေထိုင်နေသူဖြစ်ပါရဲ့ရှင် Anonymous လက်ထပ်လိုက်တဲ့ချစ်သူကောင်မလေးကလည်းသူ့ရဲ့မူရဲ့စာတီကဖြစ်တဲ့ဘကိုတိုင်းဖြူးမြို့ကပဲဖြစ်သလိုမင်္ဂလာပွဲကိုလည်းသူ့ရဲ့စာတီမှာပဲကျင်းပခဲ့တယ်လို့သိရပါသေးတယ်ရှင်သူပရိသတ်တွေကတော့အစိမ့်နာနေကြပေမဲ့တားတယောက်လိုသဘောထားချစ်ပေးကြတာကြောင့်ကြာကြာလေးစိတ်မဆိုးလောက်ပါဘူးဘဝအောင်မြင်မှုနဲ့အချစ်ရှင်လာတဲ့အခါမှာအချစ်ကိုပဲဦးစားပေးရွေးချယ်သွားတဲ့ Anonymous တယောက်ပျော်ရွှင်သားရတဲ့အိမ်တော်ရင်လေးကိုပိုင်ဆိုင်နိုင်ပါစေလို့ကျမတို့အနေနဲ့ဆုတောင်းပေးလိုက်ပါရစေ။